နိုင်ငံတစ်ခုအတွက်အနာဂတ်ဖွံ့ဖြိုးတိုးတက်မှုဟာလူသားရင်းမြစ်တွေရဲ့အစားဖြစ်တဲ့ကလေးငယ်တွေပေါ်မှာမူတည်နေပါတယ်မိဘတွေအနေနဲ့လည်းမှန်ကန်တဲ့ပညာရေးရင်းမြစ်ဉာဏ်နဲ့မဖြစ်အကောင်းမွန်ဆုံးအခြေခံမူကြောင်းတွေကိုရွေးချယ်တဖို့လိုအပ်ပါတယ်မြန်မာနိုင်ငံမန္တလေးမြို့မှာပထမဆုံးအနေနဲ့ဖွင့်လှစ်လိုက်တဲ့ကျမတို့ရဲ့ Bumblebee International Preschool ဟာကလေးငယ်တွေကိုချစ်ခင်တန်ဖိုးထားရာဉာဏ်ပညာနဲ့တကွအခြားသောဖွံ့ဖြိုးတိုးတက်မှုများအတွက်အားပေးကူညီရာစံမာရင်းနဲ့တကွလုံခြုံစိတ်ချမှုရှိရာမူကြောင်းအဖြစ်ခံယူယုံကြည်ထားပါတယ်ကလေးငယ်များဟာပြည်သူဆိုရင်သက်ဆိုင်ရာအားသာချက်အသီးသီးရှိကြတဲ့အတွက်အခန်းတိုင်းမှာခန္ဓာတစ်ခုစီကိုလိလာလို့ရတဲ့နေရာလေးတွေနဲ့ဖွဲ့စည်းတည်ဆောက်ထားပါတယ်။ဒါကြောင့်ကလေးတဦးချင်းစီရဲ့ကာယ၊ညာနာ၊လူမှုဆက်ဆံရေး၊စိတ်ခံစားမှု၊ပင်ကိုယ်ဆွမ်းရည်တို့ကိုမြေတောင်မြောက်ပေးနိုင်မှုကျမတို့ Bumblebee International Preschool ကစောင့်ကြိုလျက်ရှိနေပါတယ်။